အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဆက်လက်ပြီးတော့တောက်ချာသားသမီးရဲ့ကန်ချာမှာကန်စတာ hostel တွေကိုဆက်လက်ဆွေးနွေးဟောပြောပေးသွားပါမယ်မင်္ဂလာပါတောက်ချာသားသမီးများခင်ဗျာ2024အောက်ကက်စလာမှာတောက်ချာသားသမီးအဖြစ်တောက်ချာသားသမီးကန်စာကမှာပထမနပခစာတာညံ့တယ်ရှစ်လပိုင်းတရက်ကနေ15ရက်တော့အတွင်းကစာတာတော့ညံ့တယ်16ရက်ကနေလာကုန်အတွင်းကတော့အဆင်ပြေပါမယ်စိုက်ပျိုးရေးမွေးဖြူရေးလုပ်ငန်းကိစ္စတွေအောင့်မြင်မယ်တံပြေးစားရမှာအရှက်သက်တို့ကြုံတွေ့မယ်ပြီးခဲ့တဲ့အသေးပွဲထားတဲ့သူတွေအိမ်နောင်ကြီးအဆင်မပြေခဲ့တဲ့သူတွေအိမ်နောင်ကြီးအဆင်ပြေမယ်အရှိသက်တို့စောင့်ပေးရမယ်ပြိုရွယ်ငယ်ရွယ်သူတို့ရဲ့ရှစ်ရှင်မြတ်တာအရှိစစ်အရှိမတ်တို့ကြုံတွေ့ရမယ်အရှိရေးစာတာကန်ထုံးမှတောက်ကြပါသည်မည်ဖြစ်တယ်မြတ်တာရင်းနဲ့ပတ်သက်ပြီးအဆင်မပြေနေတဲ့ကိစ္စတွေအဆင်ပြေမယ်ကုသိုလ်ကံစာတာတတ်မှုထုံးမယ်ခရူးဆိုင်ပြရမှာစိတ်ပန်းကိုပန်းလူပန်းတော်နဲ့နဲ့ဖြစ်ရမယ်ငွေဖြူရင်စားတော့ကုန်အတိအရွတ်ရောင်းကုန်နဲ့အတိအနံဒုနာပတ်သက်တာတွေကောင်းကျိုးပေးမယ်အဆင်ပြေစေမယ်နတ်နယ်လေးအင်္ဂါသားသမီးတန်နင်းငယ်တွေသားသမီးတို့နဲ့တဟာစတာအတိမတ်မြတ်တို့ဖြစ်ရတတ်တယ်တောက်ကြသားသမီးများခင်ဗျာအနောက်ဖက်အနောက်အရက်အနောက်ဖက်ဆုစုအနောက်ဖက်ချမ်းအနောက်ရက်တို့သွားတာလာတာကိုယူဆရမယ်ဒေမတိရမခမလို့လားအတားလေးမတွေးမကြုံရအောင်နတ်နယ်တတိထားပေးရမယ်ခရူးဆိုင်ပေးရမယ်အဝါရောင်စိတ်နှုတ်ရောင်တို့အကျော်ပေးမလားကိန်းငန်းတဲ့နေမှာဆိုလို့ရှိရင်ကိုကနန်းနှစ်ကနန်းသုံးကနန်းတို့အကျော်ပေးမယ်နှစ်ကိန်းငန်းသုံးကနန်းကိုကနန်းတို့အကျော်ပေးမလားကုသိုလ်ကောင်းမှုလုပ်ပေးရမယ်အထိတ်ထန်တို့ဝင်မယ်ဆိုရင်ပုံမှုပြီးကံထုံမယ်ပထမနှစ်ပတ်ကတော့နတ်နဲ့အစားစရရခရူးဆိုင်ပေးပါလက်လို့စပယ်ငွေချေးကိစ္စရဲ့ရင်းနှီးမြုံနှံတဲ့ကိစ္စတွေတတိပြုတ်ပေးမယ်16ရက်နောက်ပိုင်းရစပြီးဆောင်ပြတ်ပါ။မှန်မြော်လင်ပဲရာသီဥတုမိုးလေးဝါသစိပစာတာတွေရလဲကောင်းမွန်လာမယ်။အကျိုးထူးခြားတာတွေဖြစ်လာမယ်။ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အော်ကက်စလာ16ရက်နောက်ပိုင်းမှာဥတုရာသီတို့ကောင်းမွန်ခြင်းလောင်ငါစိပပြောင်းလဲချက်တို့ဖြစ်ထွန်းမယ်။အဲဥတုကတမှုထူးခြားလာမယ်။အဲ့တော့တောက်ကြသားသမီးများဖရာတရားလေလုံမဲ့အတိတ်ထံနေတဲ့ဝင်ပေးမဲ့ကုသိုလ်ကံလုံမဲ့ဆိုရင်တော်တော်လေးထူးထူးခြားခြားလေးတွေဖြစ်တတ်လာမယ်ကုသိုလ်ကံစာတာကောင်းမယ်ဖရာစေတီတို့၌ရှေတုတ်အဝက်လုပ်ပေးပါရှေတုတ်ဝက်နော်ရှေတော်တွေပါတဲ့ရှေတုတ်ခုံနေရှေတုတ်ဝက်တွေလှူမဲ့ဆိုရင်ကံတမှုထူးခြားမယ်ဖိနှိပ်ချုပ်ချယ်ရန်လိုရမှုမလိုလားတဲ့အနောက်ချက်တွေလည်းကင်းစင်ဝက်မယ်စေချမ်းသာကိုကြမှာပြောချင်တာကရင်စကားတို့လည်းကြမယ်ဆွေမျိုးသားချင်းမောင်နှမတွေတင်းလင်းရောက်ပါစွာစုံစည်းရမယ်အလူအတန်ပုတို့ကောင်းမှုထူးခြားဖြစ်စဉ်တွေလည်းအော်ကက်စလာမှာမမျောလည်းပဲအလူအတန်တို့လုပ်ရမယ်စုံကြွေတရားနာပုတို့တို့တင်ငန်းလူကန်ထူးမှလာတလာဖြစ်ပါတယ်နည်းနည်းလေးကြမှာရေးပိုင်းကယူဆိုင်ပေးပါမင်္ဂလာပါတောက်ကြတော့လည်းအားလုံးကိုစိတ်နှပြကြမှာချသွားတော့မှကြပါစေဆက်လက်